ပြန်လဲလို့တစ်ဆင့်မျှဝေလိုက်ခြင်းဖြစ်ပါတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးတည်တည်နားဆင်ပေးခဲ့ကြရယ်ပရိသတ်အူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင်ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးပရိသတ်တွေထင်မြင်ယူဆချက်တွေကိုလည်းကောင်းမွန်မှာဝေယံဆွေးနွေးပေးဖို့ယင်းစွာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါစေရှင်။